V94 display ရဲ့လမ်းကြောက်တော့နိုင်အောင်ရှိရဗျာကျွန်တော်ကတော့ထူးထူးချင်းကန်ရိုးဆိုပြီးတော့ပြီးတော့မှလိုက်တာဗျပရိသတ်ကြီးကလည်းဗီဗိုရှိုးရွှန်းရှိရဲ့ဆိုင်နဲ့ဗီဗိုကောင်းတာရှိရဲ့ဆိုင်နဲ့မှာပရိသတ်တော့လွယ်ကူမှာရုပ်ချနေပြီနော်ဒီဘုတ်စစ်တောင်းတောင်းပေးပြီးတော့ပရိသတ်မှလိုက်တာနဲ့နှစ်ဆောင်နဲ့အများကြီးရအောင်ပါဗျအခုတော့ထူးခွင့်ရေကိုလက်မလို့ချင်လို့ဆိုရင်တော့မေလ 4 ရက်နေ့မတိုင